ခါလဲမပြောနိုင်အောင်နေထားရှိတယ်ဒီကဘာဘာမှလူရှိတာမဟုတ်ဘူးတဲ့ဘိုးဘက်ကဘာတွေလဲလူရှိတယ်ဗါရဲကဘာပေါင်းလေးသိချိန်နဲ့ကဘာတသိန်းလို့ဆိုတာမျိုးတယ်ကဘာပေါင်းတသိန်းကဘာပေါင်းလေးသိချိန်ကဘာပေါင်းလေးသိချိန်နဲ့အပေါင်းကဘာတသိန်းအဲ့ဒီလောက်ခရဲကကိုကဒါလူတွေရှိနေတယ်လို့ဆိုတာကျုပ်တို့မှတ်ရမယ်အနေထားပဲဗျာကျုပ်တို့ဘုရားဘာသာတွေသိကြတာပေါ့ဗျာနော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကျုပ်တို့ဖရာတောင်းမှပါရမီဖြည့်တာကလေးတောင်းမှလေးတိချိန်တဲ့ကဘာတသိကြတယ်လို့ကျုပ်တို့ဒီလိုသိရတယ်ဗျာအဲကျုပ်တို့ဖရာပါရမီဖြည့်တာဖြည့်တာလေးတိချိန်တဲ့ကဘာတသိဆိုတာဒါပေမဲ့ကျုပ်တို့ဖရာတစုတည်းရှိရလားဆိုမပေးနဲ့တဲ့အရယ်နောက်ထပ်ဖရာတွေဖရာတွေကလည်းပဲဒီကအမြင်ထဲကသဲတွေလောက်ရှိတယ်လို့ပြောတယ်ဗျာဒါတွေကတော့ဒါခင်ဗျားတို့လည်းပဲအခုလိုကျွတ်တို့တားကိုရောက်ပြီးကျွတ်တို့စကားကိုနားထောင်နေတဲ့အချိန်မှာတော့ဒါခင်ဗျားတို့ပြက်ပြက်သားသားကျွတ်ကပြောခဲ့တယ်လေအဲ့ဒါကို delete တာလုံးတော့ရာလို့တကယ်လို့ပါလေအဲ့ဒါလေးကိုမလုပ်ရပါနဲ့လေဗျာ delete လုပ်အောင် delete တာလုံးတော့လို့တကယ်လို့ရပါဗျာဘာဖြစ်လို့လို့လို့ဆိုလို့ရှိရင်ကျွတ်တို့စကားပြောကြတယ်လို့ဆိုတာစကားနှစ်ရှိပါစကားရဲ့အနှစ်ရှိပါဒီစကားဖြစ်တယ်ဗျစကားကလေရွဲဖြစ်တယ်လို့ဆိုရင်တော့အဲ့ဒီစကားကစကားမဟုတ်ဘူးဗျဘာမှတိစရာလည်းမရှိဘူးရစရာလည်းမရှိဘူးအဲမြင်စရာလည်းမရှိဘူးဆိုတော့ဒါကတော့လေပဲဗျအဲလေးသိချင်းနဲ့ကဘာတသိန်းလို့ပါလို့ကဘာတသိန်းတာလို့ကဘာတော့ကျတော့ကိုအောင်ကြည့်ကြသဘောကဘာတသိန်းလို့ဆိုတာကဘာတထောင်ဆိုတာပဲကြည့်ပါဦးဆယ်ကဘာပဲကြည့်ပါဦးကဲလူကြီးအဲ့လောက်လည်းပဲရှိတာမဟုတ်တာဟိုကဘာတသိန်းနဲ့ဗျာတခါလေကဘာ10ကနေစမပြောကဘာ100နဲ့1000နဲ့1000နဲ့လည်းမပါဘူးကဘာတသိန်းနဲ့ကဘာတသိန်းလေးကနည်းနည်းလေးရှိတယ်အစွတ်အတွက်ကလေးတော့ကိုကလေးအတင်ချေတယ်ဗျာအတင်ချေဆိုတာသိန်းကနေပြီးတော့ဘလောက်ထိကြာတော့ဆိုတော့တသိန်း10ခုကိုတတန်းတတန်း10ခုကိုတကတိတကတိ10ခုကိုပကတိလို့ပါဠိအတွက်တယ်ဗျာပကတိ10ခုကိုနဟုတာတစ်ခုနဟုတာ10ခုကိုနေနဟုတာတစ်ခုနေနဟုတာ10ခုကိုအပပတစ်ခုအဲ့လို10ခု10ခုနဲ့ကအပပအဟအတတအဲသောကအဓိကကုမှုဒဗုဒ္ဓရိကကထာနာမဟာကထာနာအတိချေရအဲ့ဒီကြပါအတိချေရောက်ပါလေကအဲ10ခု10ခုတွေကကြားရပါအများကြီးလို့ဆိုတဲ့အခါကျတော့ရေတော်မူပြီးတွက်နိုင်ဘူးလို့ပြောရပါတော့နော်မှန်ပါအဲ့တော့အတင်းချေပေါင်း၄အတင်းချေခဲ့ကြတာတတိချေတောင်းမကဘူးကအဲ့ဒါတွေကပြောစင်တော့ဒီစကားတွေကိုစကားလို့ကျုပ်တို့ပြောကြလို့ပြောနေကြရရတယ်ပြီးတော့ဒီစကားတွေကိုစကားတွေဖြစ်နေကျုပ်တို့နားထောင်နေကြရတယ်ပြီးတော့ဒါတွေကိုကျုပ်တို့ကနေပြီးတော့ delete လုပ်ကြမယ်ကွာမှန်ပါပြီလုတ်ကိုပြစ်လိုက်ကြအောင်နော်မှန်ပါပြီဘာဖြစ်လို့လုတ်ကိုပြစ်လိုက်ကြအောင်လို့ပြောရလဲဒါ delete မလုပ်ခဲ့တဲ့သူ့အရှိတခုအဖြစ်နဲ့ကျွန်တော်ကနေပြီးတော့သိမ့်ထားလို့ရှိရဲ့ကျွန်တော်ကောင်းတဲ့မှာရှုပ်ပြပါဗျဘာမှမဟုတ်တဲ့အရာကိုသိမ့်ထားလို့ဗျဘာမှမဟုတ်တဲ့အရာကိုသိမ့်ထားလို့ရှိရဲ့သိမ့်ထားတဲ့အတွက်အုံတော့အစိမ့်ပိုင်းကုန်သွားတာပဲရှိပါဗျတော့ကွန်ပျူတာတစ်ခုနဲ့ကိုကျွန်တော်ကအတိပဲရှိတာတော့ပဲတွဲမှာဖြစ်ပါအတိပဲမရှိတာတွဲထားရဲ့အဲ့ဒီကွန်ပျူတာရဲ့ software ကုန်သွားတာပဲရှိပါဗျဒီ hardware ကုန်သွားတာပဲရှိပါအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ခုနကပြောခဲ့တဲ့ဒီလေးသိချင်တဲ့ကဘာတသိန်းလို့ဆိုတဲ့အချိန်တွေတော့လူတွေရှိတယ်လို့ဘုသူဘုရားတော်သူပါရမီဖြည့်နေပြီလို့ဆိုတော့ပါရမီဖြည့်ခံထားတဲ့လောကကြီးကအခုတိုင်ပဲလို့ဆိုတာမျိုးလို့စိတ်ထဲမှာကျုပ်ကသိနေကြတဲ့ပုံပေါ်ဗျအဲ့ဒီကလေးကလူတွေရှိတယ်ဆိုတာကြီးအတိပဲရောက်အဲ့ဒါကြီးကတော်တော်ကိုပကောင်းတဲ့ကျုပ်တို့အပိုက်တရကြီးဗျအပိုက်တရကကျုပ်တို့တွန်းလို့မနိုင်ထိုးလို့မနိုင်ဆွဲလို့မနိုင်ချလို့မနိုင်တဲ့အပိုက်တရကြီးဗျဒီလိုအပိုက်တရကြီးတွေကကျုပ်တို့ကောင်းတဲ့ဝင်နေပြီလို့ထင်တာကျုပ်တို့ကအခက်အခဲမရှိတော့ဘူးလားဗျာမှန်ပါရှိပါဒါကြောင့်အဲ့လိုအခက်အခဲမျိုးမဖြစ်အောင်ဒါကျုပ်သိညာကလေးနဲ့ခင်ဗျားတို့ကိုပြောနေတယ်လို့လည်းမဟုတ်ဘူးဗျာတော့ဒီကနေ့လောကလုံးကသိထားတဲ့အသိဉာဏ်နဲ့ကျုပ်ကပြောနေတာမှန်ပါတလောကလုံးကသိတဲ့အသိဉာဏ်ဆိုတာကအခုခေတ်ကဟိုတိတ်ပခေရောက်လာပြီဆိုတဲ့ခါကျတော့တင်တဲ့တင်တဲ့ဘောပါသုံးသုံးတဲ့အနေနဲ့တော့ရင်တိကျတယ်ဆိုတဲ့ဟာမျိုးလို့ကိုကဏ္ဍတဲ့တွက်လို့ချက်လို့ကိုရတဲ့အနေထားရှိတဲ့ပြောစရင်တကယ်ရှိတဲ့အရာတွေကိုသိကြတာဗျာလူတွေသိကြတယ်ဆိုတာအခုခေတ်သိကြတယ်လို့ဆိုတာတွေကတကယ်လူတွေသိကြတာ
အဲ့လိုတိကျတဲ့အရာမျိုးနဲ့ကျွန်တော်နေပြီးတော့ပြောနေတာပါဗျာကျွန်တော်အညဉာဏ်လေးနဲ့ပြောနေတာမဟုတ်ပါဘူးကျွန်တော်လည်းပဲအဲကိုယ့်ရဲ့ဝေးရွာနေပြီးတော့ဘလောက်ဝေးတဲ့နေရာမှာမှတဲရောက်မှုတာမဟုတ်တာပဲဗျာဗမာပြည်လေးတစ်ခွက်အကုန်လုံးတောင်တန်းတက်ဆက်ဆက်ရောက်လာတယ်လို့မဟုတ်ပါဘူးဘာတိပါကျွန်တော်လည်းတကယ်တော့ကျုပ်လိုပဲနည်းနည်းသိဘသူကလည်းနည်းနည်းသိဘသူကနည်းနည်းသိနည်းနည်းသိတာတွေကိုကိုသိတဲ့ဟာနေပြီးတော့စာလုံးပေးလို့ရေးရေးပြကြတယ်အခါကျတော့အကုန်လုံးစုပေါင်းပြီးသွားတဲ့အခါကျတော့အတိတရားတွေကတိမအတိတွေဖြစ်လာတကယ်ရှိတာတွေကိုမှသိကြတဲ့အဖြစ်ရောက်ပြီလို့ဆိုတဲ့အခါကျတော့တကယ်ရှိတာတွေမဟုတ်တဲ့အတိဖြစ်တယ်အခုဒါလေးသိချင်တဲ့ကဘာတသိန်းကလောက်ကကလေးကလူတွေရှိတယ်လို့ဆိုတဲ့အမြင်မျိုးကျုပ်တို့အထင်မျိုးအဲ့လိုမျိုးအယူဆမျိုးကိုလွယ်လွယ်ကူတဲ့ကိုအပိဓာတလိလိုက်တော့လို့ကျုပ်ကဒီလိုပြောမယ်ကအပိဓာချင်းဖြတ်လိုက်တော့အာမဟုတ်ဘူးလို့ဆိုတာပြောပါဗျာအဲ့လိုမျိုးလို့လောက်ကြအောင်လို့ကျုပ်ကတော့ပြောချင်ပါဗျာအဲ့တော့အဲ့လိုမျိုးလို့လူကိုတိတ်အရှိကြီးကိုပီကိုဖကိုဘူးကိုဝါကိုဆရာကိုတပါအစီအစက်ကလေးကကျုပ်တို့ကနေပြီးဒါကြီးရလဲပဲရလာခဲ့တဲ့အခါကျတော့ကျွတ်ကဗတိတိုင်ပန်းအတိုင်ပြလူကြီးလေးဆိုတာလေအာနာစရာဆိုလို့အာမနာနဲ့ဘာဖြစ်လို့အာမနာနဲ့လို့ပြောရပါလို့ဆိုလို့ရှိရဲ့တကယ်တမ်းဒီတိုက်စရာဖားစရာပြည်ပြည်စုံစုံပေရန်ဂိုက်တာရနေပြီးပြီလို့ဆိုပါတော့အဲပေမမီတဲ့ဂိုက်မမီတဲ့ကိုကြားထားတဲ့ဟာတွေကိုတိထားတဲ့ဟာတွေဆိုရင်တော့ပေါ့ပေတဲ့ဂိုက်နဲ့တိုင်းနိုင်တဲ့အနေထားမရှိသေးတဲ့အရာကိုမတိုင်ရသေးတဲ့အရာတော့လည်းပဲမပြောနဲ့ပေါ့ကိုမတိုင်ရသေးတဲ့တိတိကျကျကိုတိုင်ပြီးသားမဟုတ်တဲ့ဟာဖြစ်တော့